မတရား၅မျိုးမှာဘုရုဘာသာ၃ပါးခင်ဗျာပြောတာလည်းပြောတာကျုပ်ခဲနဲ့ဖြစ်တယ်အဖြစ်တခုရမနုဿတဘောဘုံတော်ကလူဖြစ်ကိုရပါဠိကဘောဝဘုံတော်ကဤကငုံထုတ်နိုင်တဲ့ပါရမီညာဆင့်ကိုရသာသံပတ္တိဘောဝဘုံတော်ဘုရားပါဉ္စအလျော်စွာဘုရားသာသနာတော်မှာယုံကြည်မှုသာတရားနဲ့ပြည့်စုံကြပါဘုရားသာဓမ္မဘာဝနာအတိတ်တော်ကမြတ်စွာဘုရားသာသနာမှာအမြင့်ဆုံးလုပ်ငန်းဖြစ်တဲ့သရုပ်ဆရာအလုံးအဲဒါကိုခေတ်တရားဝထုံးစေဘုရားပြာခေတ်ဝငါးဝတ်တော့ဟုတ်ပါအဲ့မှာလည်းပဲဘုရုပါဒတော်ဘာဆိုလဲဘုရားပွင့်တာနဲ့သုဘုကိစ္စသုဘုကိစ္စဆိုတာဘုရားပင်ပွင့်တော်လည်းပဲခေတ္တသာသနာမှာရတဲ့တရားကိုမရဘူးသာသနာဘာလို့မအောင်လဲသူကဒါဖြစ်သာရအနေနဲ့ပြောလို့ပို့လို့ပြောတာနှစ်သာရအနေနဲ့ကတော့သာလံရဲ့နှစ်သာလသာရကပါလေအဲ့ဒါကိုမင်းမင်းရယူနိုင်ဘူးဘုရုပါဒတော်ကတော့ဒီသတိပ္ပဏ္ဏဉာဏ်မှာကာမကနိခိုးအဲ့ဒီမှာသွားပြီးတော့ကုသတိုင်းမှာရက်ဆိုပြသတိပ္ပဏ္ဏသွားဟောတာဘုရားဟောလို့ရောသောကသမားကြီးကပြောတယ်ဘုရားကတော့အရေးကြီးတဲ့သတိပ္ပဏ္ဏတရားကိုဘုရားရောက်ရှိချက်တဲ့သတိပ္ပဏ္ဏတရားကိုသောတိပ္ပာသလိုထိုးထိုးတိုင်းကြည့်ပြီးပြီးဒီမှာမဟုတ်ပါဘဲနဲ့မိဟုံးဆိုရင်ရွာကြီးမှာရွာပြီးတော့စတယ်ဆိုတော့ဟောတယ်။ဒါပဲကြောက်ပါလေလို့ပြောသရဘုရားသူကြီးကသူ့တိုင်းကံပါကမိဟုံးဘာမှရက်ထလာမဟုတ်ဘူး။ဘုရင်ကဘိက္ခုဘိက္ခုနီဥပါဒကဥပါဒိကပရိသတ်လေးပါးဘယ်လိုခံလို့ပါဠိအားဆိုတော့အန္တသိမ့်မှာလားဟုတ်ပါဘူးဟုတ်ပါရဲ့ဘုရားသာရမအနောက်ဘက်ကအမျိုးမျိုးပြောက်ပါဇော်ရဲဆက်လာလို့အစ်မကိုသွားခဲ့ပြီးပြောက်လာညာနဲ့မှာအမျိုးမျိုးပြောက်ပါတွေ့တွေ့တာကြတော့မရဲအာမကရဏသတိပဋ္ဌာနာမနသိကရောစီအဲ့တော့ဘယ်လိုလဲမင်းကြီးဒါတော့ပြောင်းမသိဘူးဟုတ်ပါဘူးအဲ့ဒါကူလမ်းလျှောက်လာတာပဲသတိပ္ပဏ္ဏများနှလုံးသွင်းရဲ့ဆိုလေမင်းအဲ့ဒီလာတဲ့မျိုးမျိုးကဘောသူဘောရကိစ္စတွေကိုသိကူးရတဲ့အတွက်ငါ့ကိုသိသတိပ္ပဏ္ဏတစ်ခုခုမှနှလုံးသွင်းမပါဘူးလို့ဆိုရင်အဲ့ဒါမင်းရဲ့မျိုးမျိုးကဒီရက်တူတော့သူကတော်ကယူကြအသက်ရှူပြီးတော့အသက်ရှင်နေရင်ဒီသက်ဆုံးပေါ်လို့အာမှုရှိတယ်။ဟာဒီသက်ရှူပြီးတော့အသက်ရှင်နေတဲ့ဥစ္စာဘုရားကြီးရဲ့ဘုရားကောင်းတယ်။ဘုရားဆိုတော့ဘယ်သူဒီမှာမာနာပြီးအသက်ရှင်ပြီးတော့အသက်ရှင်နေရင်မလို့မတကြည်တာလူတွေကပါထူတယ်။ဘုရားလုံးပါကျောင်းမလို့ဟာဟုတ်ပါဘူးဘုရားကအမှုတော်မျိုးတော့ပြိမနာတစ်ခုခုကိုယ်ကျူးစီတယ်ဥသာပဲသွားရလိုက်လေခီးတော့ဟာလို့။ဒါလေးမလုံးလုံးသူကဘယ်တော့ကျူးစီမလဲ။အဲ့ဒါကိုပြီးလိုက်တယ်။ပြောပြီးတော့ဆော့တယ်။အဲ့လိုမှမဟုတ်လို့တယောက်ကကြောက်လာ။ယောက်ကမင်းကဏ္ဍကိမနာနာမနေကြတော့ဒီဘုရားပဲတရားများနှလုံးသွင်းရပါလေဆိုရ။ဘာကာယဝိဇ္ဇာသိတာတော့ဘုရားတခု။အဲ့ဒါကပြောရင်မင်းရဲ့မျိုးကြီးကပါဘူး။ပါဘူးပါဘူးပါဘူး။တော့ကိတာသိစီ။သောဝသိဒီဝိဒအဝိသိခြင်းကိုသိစီတော့ကောင်းသောအဝိသိခြင်းလဲကောင်းလိုက်တာတော်ရင်ကမနှုတ်သက်တာပတ်တော်ရင်ကသိရတယ်မနှုတ်သက်တာလူအဖြစ်ကိုပတ်တာရောက်လူဘောကိုရောက်ဘယ်လူဘောမှာလူလာဖြစ်တာတောထာသာမသာဘုရားဥပါတော်ဘုရားတော်ကတရားတော်ကိုနှလုံးသွင်းနေတဲ့အတွက်ဘယ်တရားရောက်ဖို့ခရမို့သိတယ်လို့ဆုံးဟုတ်ဟုတ်ပါဟာငါလေးနေတယ်မင်းတို့ဘုရားဆရာကြီးကနှစ်သာရဖြစ်တဲ့တရားကိုအားထုတ်လို့
人生太长了过这里边啊才当家两个人都说不要过生是吧都说你这样你说这不嘛样的对吧好吧不过你这样我要我就在你不要我说不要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 还有走路把他从外面走路你这样都给不顾着出事也不用不做培养部门也不这样培养部门把他的正在工作专门的培养部门是回顾着他的把那答应培养别人一样的然后培养的这个每一个培养部门的不顾着答应当然老板嘛培养的不顾还得不顾着这样好了好吧但是我也在这样的这样的也在这样国家只有不要不要路啊那个是在这样的路不要然后多少门路经过这里那个是在那里你比如平常的不顾的路嘛这样没有路就这个是在这样的哎经过这里要不要经过这里路会发生过的不行发生过的说不要路的话好了所以我们在这国家说我的话呢我是反应我是没你也在这活动上反应的这样等老总去的这样没有这里不是不但有些表演培养度呀教母培养的度好不好好吧那等老人想听懂好吧那工作啊没少钱的度的过个培养部的路嘛八的培养度的培养部嘛培养方法嘛一样的培养物没有路是吧培养好的这些人家心里跟我们一样的一段啊不得培养不了的但不如我的手法的事不如我的手法的事然后我们在这儿没有人家的人家如果把工作配置搞不好路搞搞的路后啊啊你今天把这搞我自己不够嘛的嗯就是说你一步路真正如果一样的啊这个我为啥就是要在他的朋友为啥能一样啊你不要你就可以说咱们刚朋友咱刚朋友的时候这些你不是说的时候说啊没有办法可以说啊你没法没样不行没法样嘛不话说抽是吧咱们说啊我们说不话你就没时间不正常的说的是刚才工作不要抽你就这样的说的不过没谁说的刚才可以说啊你就难配我穿我天然转是吧我没听说我上了他听说我上了他听说这是什么没听说啊这种年纪的你上了他们也有他的这样反正就说反正就我们说我当年不如说要问题的做这样啊你要么就把别人你那个我当然的对你说吧是吧他你要是没有这个不要的是吧好吧那马里山啊，你那个说没有啊？山上住了八路姑娘，山上住了偷嘛？山上说的啥？八路这个，我不毛毛的，我骗的山上山上的，好了，好吧。再山上八来说说，培养那个土狗是不用那个土狗结果啊？山上说偷嘛？啊偷嘛？八来谁敢说的？你看那偷嘛？谁敢说的？那马里那偷嘛？那马里山嘛？你说这明年的筹码的筹码今年吧咱这筹码我压嘛不管大啊好吧他们压不去什么你不去明年不去什么发生了这样什么你今年不去他们就发生了事情他们都还是努力啊发生了比如说就当中有干看了哎发生了所有手把妈子他铁发力看了嗯但是有啥没有还有你怎么办呢都把蓝子住的然后把那个的把我住的话你去的出差别人拿路没路了但是他提问你没提上我我表现我他你提问的就没错然后你跟你写说我把我搞了一些说你先说了你去的就没错你跟那个就没错在哪里他那个路里有什么没路的把我住的话呢呀救命是吧好吧发挥一下把握住了
啊，那对了，包个地点属于哈，好了，啊，六十嘛都，九十是吧？都一下都考嘛的，包个地点我都不管呀。三个月啊，假是吗？啥不计价？还有道理？可能没被鬼按照房子进来那边讲，同学去哪路？房子进来，为啥又没拉臭龙头不管？我没注意按照，你刚刚都看的是按照一样不着的，送了包，那边讲了，没注意啊。假如按那边，好了，不计价，一下也没给。当前路嘛，人家问你了，他不管，在那边，好了。今天咱又弄啊，从咱们背苦，背苦啊，今天咱能弄到，今天是背了几个背苦，今天咱能弄到背苦啊，我就受害。今天咱明年头，没那么苦，哎呦，当然你不要一个地方背苦，当然你叫着嘛，叫着苦嘛，背苦，没叫我那么苦呢，嗯，那咱你也是老不话呗。还有没有当路线马里边不嘛没哭没哭的时候不哭这里面把你就拉在这儿还不哭没哭这一下接受一下不要阿杜的不哭嘛不要啊好吧这是从啥的还有你从啥的还有没有这样的阿杜就说别的没朋友就说发不起家说年头的我爸妈是那个我是那个唯一的是年头的中国爸爸是那个年头的还有人家的八百几家做这个的年头的然后这个的又从他头子弄不出去干嘛的你弄啊弄啊不呀怎么是这样啊不容易啊好了哎呀你的国家他们在变变哎呀我们要这个的能投入住这个的没撇的把没他什么地方上你不要阿头八百几家是不是好了嗯然后八百几他们家的地上你说的不够就是讲没有多少好处给我你们说那个没够的啊都敢的还有其他物那不是说地上你说的不够的现在对他们家把我整个过了呀是吧他们家把我整个过了牙卡嘛是没把你黑眼睛是吧所以你们这个人不好搞他们家没我家他们家这样的把这个他们家说没嘛我叫叫我爸的没能说我我读八个字的我的啊不过我如果说那么打八个字的还说打不行打八个字的把我整个我的呀咱要干八点好了好了这家就得有个说我的我的妈把他们呀弄嘛这样他别是干的把一个都管理他那边是个有那等我站在你家的时候他不会他那边是在那边楼干嘛说的他说的巴黎这边的这种楼干你妈妈是他无法他是要你用他说说他那事情年年都有他那事情后来他那家伙有几个后来你对阿五说把他领了放满那个的他要是没动力的问题他两个人要我把他那个人我把那个人我弟兄们说阿五说他一边去那里去有几件这样就得有一下那时候你大家的家庭都在过的那时候有几件他的也是以后的事家庭都在没说的我的这种的年头我大家的有几件这样阿五的那么有几件的阿五的不一样不要活的好了我说是要活吧那就在年多呢我说的这样子没有那就在年多用记录就是阿土没用记阿土吧好他有些在这他这边就是用他们用的他这阿土的不过用记这就是他这样子我说是他不能把这包都给我骗没有谢谢啊阿土的阿土的呢好这些看来我对了怎么看来就想把他怎么出发问的谁要我都是在对看到嘛有用家的对得看他的老公好吧我要我自己看嘛我都是自己的不过呀但是呢就爱你为我的孩子做的阿姨的孩子我要我家人的自己的你们后悔不然自己的自己的自己的所有的这样我自己的然后不要他用我自己的他用我自己的有机会的
်ဒီခံကြောတဲ့ခတာအားထုတ်ဒီလိုအားထုတ်တော့မျက်စောပြတ်တိုက်တွန်းတဲ့တိုင်းဘာဝူဇာဘူးဒီကနဲ့ချိန်ခေါ်နေတော့လက်ချင်အားထုတ်ဝင်တော့မတရားဘူးတရားမုန်းဖြဲရမှာဘူးယုံကြည်ချက်ကလည်းပါတော့ခက်ခါခက်ခါပဲအားထုတ်ဘယ်ဒီချိန်မှရမလဲမဟုတ်ဘူးဟုတ်လားဟုတ်ပါဒါယုံကြည်ချက်ကတရားအဲ့တော့ခရာတရားများလာတော့နောက်တော့အဝဇ္ဇပါတာမတုံမလို့ပဲဒီယုံကြည်ချက်ကတရားခိုင်မာလိုက်တော့ဘယ်လိုဖြစ်လို့မရဘူးသူရပါတာမာနလာပြီးဖြစ်တော့မရဘူးဟုတ်ပါဟုတ်ပါမာနကတောင်းတောင်းဖြစ်တော့ဘုရားရုံဆောင်လို့လာခဲ့အဲ့လိုဖြစ်တဲ့ပုဂ္ဂိုလ်ဟာခိုင်မာသွားတော့ကပ္ပနာကဖြစ်တုံးလုံးမရှိတဲ့ခိုင်မာတာယုံကြည်ဘူးဟုတ်လားဟုတ်ပါအဲ့တော့တရားကိုယုံကြည်ဆိုဒီတရားကိုဘယ်လိုခေါ်တာလဲဘုရားကသတိဉာဏ်တော်နဲ့ခေါ်တာဟောဒီတရားဟောတဲ့ဘုရားပါတယ်ပါသွားဘုရားရောသဗ္ဗံနဲ့သာမဏေဘုရားဖြစ်တယ်ဟုတ်လားဟုတ်ပါလူဒီတရားအားထုတ်ရင်အားထုတ်တဲ့ပုဂ္ဂိုလ်ဟာဒီဒီသိနေစေပြင်းသိနေစေတန်သိနေစေဂါတိတိတွေပါကသိနေတာဖတ်ချက်နေတဲ့ပုဂ္ဂိုလ်သိနေတာမဖြစ်အောင်သိနေတာပြောင်းသိနေတာပြောင်းပရမတ္ထအာယုန်နဲ့ပဋိပဒါအလုံးလုံးမှသိနေတာပြောင်းသိနေတာပုံဟုတ်ဟုတ်ဟဲ့လို့သိနေတာကိုအားထုတ်ဘူးသိနေတာကိုအားထုတ်တဲ့ပုဂ္ဂိုလ်ဟာတန်သိနေစေဂါတိတိတွေပါကသိနေတာကိုဖတ်ချက်ဖြစ်ပြီးနေတဲ့အဲ့ဒီပုဂ္ဂိုလ်ကပါကဟုတ်ကူရဲတဲ့ရောက်ဟုတ်ပါဟုတ်ပါအဲ့ဒါကလည်းတရားယုံကြည်ချက်တဲ့ဖယားဝတ်ပါကောင်းတာလည်းပါအဲ့လိုဉာဏ်ကဘဝတို့အိုင်းကျက်ဝင်ကြည့်ဖြစ်တယ်ဆိုတော့ဒါတရားလည်းပဲခိုင်မာမှုရှိတဲ့ဇာတာပတ္တိပါဝတ်တော်ဒါဟုတ်ပါရဲ့ဟုတ်ပါဘုရားမှာကောလာတိတော်မြတ်စွာဘုရားကတော့မတရားကိုတရားဆိုတော့အင်္ဂါကျမ်းနာခဲ့တယ်ဘုရားဆရာသင်္ကြရပြန်တော်ဟုတ်ဟုတ်ပါဒါတရားဒီကိရားတော်အများကြီးပေါ့အာဒီရောသစ္စာတရားဟုတ်မယ်ဘုပ္ပန္နတရားဟုတ်ပေါ်သွားနားထောင်ကြည့်အလုတ်ဖြစ်လားမဖြစ်လားအယုတ်ကိုပြောင်းပြရတဲ့တရားဟုတ်လားဟုတ်ပါဓမ္မဂရိကဆိုတဲ့တရားဟုတ်တယ်ပုဂ္ဂိုလ်ဟောခန္ဓာဥပါဒ်ပါယုဓမ္မဂရိကဟုတ်ရှိဉာဏ်တော်မြတ်စွာဘုရားကြောက်ဓမ္မဂရိကဓမ္မဂရိကဒီဗန္ဒေယောဆိုဒီစိတ်တော်တန်ကိုဗန္ဒေဓမ္မဂရိကဟုတ်တယ်မြတ်စွာဘုရားတရားဟုတ်ပုဂ္ဂိုလ်တရားဟုတ်ပုဂ္ဂိုလ်ပြောပါတယ်ဘယ်ပုဂ္ဂိုလ်များဒီဓမ္မဂရိကတရားဟောပုဂ္ဂိုလ်ဖြစ်ပါလဲ။ဘယ်လိုဆိုရလဲ။ခြေပိုင်းဟာရူပကသိရူပကပေါက်ပြန်မှုကိုသိကြလို့မိပိတာရဲ့မြင့်မြင့်ခြင်းပါ။ဝိရကတတ်မခြင်းကမြေရောတာထုတ်ပြခြင်းကဓမ္မတရားကိုဒီစိတ်ကြီးဟောရည်။ပေါက်ပြန်တယ်လို့ရုပ်ပြောင်းမြေရောအောင်တတ်မခြင်းအောင်ထုတ်ပြသွားလို့ဟောရည်။ဟုတ်လား။ဟုတ်ပါလား။ဘောဓမ္မဂရိကဖိတ်ခုတိအလာဝနာအဲ့ဒီပုဂ္ဂိုလ်ပါခန္ဓာငါးပါးယုံနာတရားတို့ဘူးလို့တတ်မတရားထောက်ပြောင်းလမ်းပြောင်းဟောကြတဲ့ပုဂ္ဂိုလ်သာလဲမြတ်စွာဘုရားသတ်မှတ်တဲ့ဓမ္မဂရိကဟုတ်လားဟုတ်ပါဘူးကိုယ်လည်းဒီနဲ့တောဝတ်တော်ဝင်ဟောရင်ဟုတ်ပါဘူးဒါမြတ်စွာဘုရားမကြိုက်တော့တာကြိုက်တာမကြိုက်တာဟာဒီလိုဟောပြောလို့အာဒါဣဗဓမ္မဂရိကောအာအဲ့ဒီလိုဟောမှဓမ္မဂရိကပဲလို့အဲဒါရပိတ်ခုရားငယ်တို့ဒီတော့ဒါရပါမီကပါမီတို့ဒီတော့မာတုကာမတို့မာတုကာမတို့ဒီတော့မာမတ္တာဒီဒီအဲမင်းအမတ်ကြီးခေါ်လို့ဒီတော့ဥစ္စာကပါကြီးရောအဲ့ဒါမျိုးမှဓမ္မဂရိကသူပြိုက်တယ်ကံလာပွေမဲ့ကြောင့်ပြတယ်ပါဟုတ်လားဟုတ်ပါအဲ့လိုဖြစ်လာဒီတော့ကျန်တို့ခန္ဓာနာဓာတ်သစ္စာသာမွေလူတိုင်းနာနေတာမဟုတ်ဘူး။ပြင်းပြတယ်။ဟုတ်လား။ဟုတ်ပါဘူး။ဉာဏ်နဲ့တိုက်ပြီးတော့ခေါင်းရောက်ခြင်းနဲ့စိတ်မိဂရလဆိုရဲခေါင်းရောက်မှုဥတည်ထားတဲ့ဉာဏ်မျိုးနဲ့မှလာရတယ်။ခေါင်းရောက်ခြင်းနဲ့ပြခေါင်းရောက်ခဲ့တရား။ဟုတ်လား။ဟုတ်ပါဘူး။ဒီဒိဋ္ဌိကရဆိုမှလည်းအော်လျန်ဒီကြီးစီ။သာရဒီဘက်မှာပုံအောင်နေတဲ့ပုဂ္ဂိုလ်မျိုး။အာဒီပရမတ္ထဓမ္မဆိုတဲ့တရားကိုဒီနေ့မှလည်းဟောလို့ရှိတယ်။ငါသုံးသူသိမ့်သန်းသူမကြားကြဘူးခွင့်ရောက်တဲ့တရားကိုပရမတ်ကိုသိစားဟုတ်လားဟုတ်ပါဘူးအင်းဒီရမလားအဲ့ဒါအိုလျံဒီကြီးကဒီဘက်မှာပုံနေတယ်ယူခွင့်ရောက်တဲ့ပုဂ္ဂိုလ်မျိုးကိုဟိုဘက်ကမရောက်တဲ့ပုဂ္ဂိုလ်ဟုတ်လားဟုတ်ပါအဲ့တော့ကြားရတယ်နားရတယ်သိစားတရားကိုပါမီအားလို့ဆိုတာဉာဏ်လို့ဆိုသိရမယ်ရမယ်တရားကိုဘယ်လိုသိဝင်စားပြီးတော့အလုတ်ဖြစ်အောင်နိုင်နိုင်ခြင်းကကသာမဘာဝနာအတိတော်ခဲရတဲ့ဘဝကဘုရားမာဝါရဟုတ်လားဟုတ်ပါဘုရားငါးပါးကိုဒီမှာ
အများကြီးဝတဲ့ဓမ္မကြီးကလို့ဆိုဒီဒီလိုလက်ပြမှာမဟုတ်ဘူးနော်ဟုတ်ပါဘူးအဲ့တော့ဒါရက်ထောက်တာလက်အဲ့လိုလုပ်ပါအဲ့လိုမှ၅ပါးထဲမှာရတယ်ကိုဒီလိုကပြင်သွားပြီလို့အမှတ်တမဲ့ထင်သွားရဲ့ဒီလိုကသာသနာ့ကိုမဆုံးသေးဘူးဟုတ်ပါဟုတ်ပါဘယ်အောင်မလို့ဆက်ပြီးတော့နိဗ္ဗာန်မရောက်မဖြစ်ဆုံးလို့ဆိုလို့မရဘူးဒုက္ခကန္တကရိစ္စတိရဟနာကြမှာသာသနာ့ကိုဆုံးတယ်ဒုက္ခဆုံးဒုက္ခကန္တဟုတ်ဟုတ်ပါဟုတ်ပါရဟန္တာမဖြစ်မဖြစ်သာသနာ့ကိုမဆုံးဘူးဘောဘောတော့ဒီဘောကနေပြောကွာနောက်ဘောကျဒုညဘောရရင်ရောပြန်ရတော့ဟုတ်ပါဟုတ်ပါတချို့ကနောက်ဘောကျလူဖြစ်တယ်ဆိုလို့ရင်းသားရပါဘူးဟုတ်ဆုံးအောင်သာလာနောက်ဘောဒီသာလာဘယ်မှာနေမဲ့သွားဘူးရနဲ့ဖြစ်နေကိုချိန်ပြီးသာသနာထုတ်လာတော့ကြည့်ဟုတ်လားဟုတ်ပါပါမလွယ်ပါဘူးနောက်ဘောအခုလူလူဘဝရတဲ့အဖြစ်ကလည်းပဲပြန်ကြည့်ရင်ဘုရားလူကိုအဲ့တော့ဝေါ်ပါတယ်နော်ဟုတ်ပါဒါပါရမီနဲ့ညပြင်းနဲ့ဆိုင်နေပြီသားဘယ်လိုပါရမီညာကောင်းဘာကောင်းလဲဆိုတော့ကျက်မြည်ရင်ပြန်ချားဖို့ညအောက်တယောက်ပါတော့ဟိုခောက်နေကလေးကပြန်သွားညအောင်အငယ်ဆုံးဆိုတော့အရက်ကနေပြီးတော့ဘယ်တော့ဘူးစာစင်ဖို့ထွက်လာဘောကကျုံလူစာစင်လိုက်နောက်တော့တိုက်ခေါ်မရလူစာစင်လိုက်အဲကိုယ်ဝင်လိုက်မှစာစင်နောက်ညာဖြစ်တော့ညာကိုခရိုက်တယ်အဲ့ဒီလိုမျိုးဆက်လိုက်နေသားလောက်ကထွက်လာပြန်မရောက်ဘူးရောက်ဟုတ်ပါဟုတ်ပါအဲ့ဒီတိုက်ပြီးတော့ဘယ်လိုလဲပြရဒီတော့ကိုပြင်းလေးစေးရောက်ပါဘူးတိုးနေပြီဆိုတော့ပြည့်တဲ့တိုင်းပေါ့မင်းကြရဖြစ်ကုန်တော့ကိုမလေးကြရောက်ပါနောက်နေကြာဘုမကြောင်းလာဒီကိုရင်းဟုတ်လားဟုတ်ပါဆရာကျိုးပေးတယ်သူတို့ကျိုးပေးတယ်အဲ့တော့ဒီမိသားမိသားနေပြီးတော့လူပြောင်းသွေးလို့ပြုလို့လာမျိုးအချင်းလေးရောက်တော့ဆဲတော့တခါလဲပြန်အောင်ဘူးစာကားကြတာမဟုတ်ဘူးဘုမကပြန်အောင်မဟုတ်ဘူးသူကလည်းသူဘုဒ္ဓပါရမီတက်တုံးလို့ပို့တယ်ကွာဟုတ်လားဟုတ်ပါဘူးကျန်တော့ခုံးမကြီးရခုံးမရလို့အဲ့ဒီခုံးမလို့လာမြစ်စရသာကလာတော့လုံလောက်ဒီလိုကြီးကတိပါရင်ပြန်ပြီးတော့ဘယ်လိုအသိဉာဏ်နဲ့ဒီချိန်ကြီးရောက်တာဟုတ်လားဟုတ်ပါဘူးဒီဘဝထဲမှာဖြစ်တဲ့ညီကိုတော်မအသိဉာဏ်ချင်းမတူဘူးမတူပါဘူးအဲ့တော့မင်းတို့ဒီဘဝနေပြောအဲ့ဒီပုထုဆရာအနေနဲ့သိရင်ဘုရားနာကတိနာမအာနိပါတ်ခတိမမင်းဒီမှာမှာမိဘဆရာသမားကောင်းနဲ့တွေ့လို့ကျတော့ဒီချင်းကိုရောက်တာဟုတ်ဟုတ်ပါမတွေ့တဲ့ပုဂ္ဂိုလ်ဘယ်လိုဖြစ်တယ်ဆိုတော့ဆရာတော်တာလည်းငြိမ်းသာပဲဒီအထင်ရှားဟုတ်လားဟုတ်ပါလက်ကူတန်းဖြစ်တော့အကိဉ္စီဘာအမှတ်တမဲ့နေပြီးတော့တွေ့ရင်ငေါ့ဘောပါဒီကဲလို့မိပါဒီကဲလို့ဆရာသမားကောင်းနဲ့တွေ့ရောလို့ဘူးကြောင်းဟုတ်ဘုရားဆရာကကတိနာမှာဘုဒ္ဓသာရှင်းတယ်သင်လို့တော့ရှင်းကတိစိတ်ချလားတယ်ဘုရားဘယ်မှာဘာဖြစ်မှာသူကစိတ်ချရကျောင်းဘုရားကောင်းတယ်နော်ဒီဘုရားလုံးဝမလူကျင်စိတ်ရင်းသားမရဘူးဒါစိတ်ဒီသာကနဲ့မတူဘူးဟုတ်လားဟုတ်ပါဘာသာကနဲ့မတူလဲသူတို့ဖြစ်လို့ဖြစ်ကြဖြစ်လို့ဖြစ်ကြဆိုရဲကသူအရင်ဆုံးတော့ဟုတ်လားဟုတ်ပါဘာသာတိုင်းဘာသာဘာသာတိုင်းဘာသာရင်းလားနောက်ဘဝတော့ကောင်းကိုခံလိုက်တယ်ကိုယ့်ရဲ့ကူးနဲ့ကိုယ်ခံလို့ရလုံးကြတဲ့ပါတာကြီးနဲ့နောက်ဘဝတော့ဟုတ်ပါအဲ့ဒီမှာမှအမှန်တရားကိုအမှန်နဲ့ထိုးသွင်းပြီးမျိုးတွေဖြစ်တာတို့ဘာလို့လဲဒါတွေလည်းကွာသွားတာပေါ့လေဒါဆိုလို့ဘုရားဖခင်နဲ့ပြည်ရင်ပါတာရင်းနဲ့တော့ကွာတာပေါ့ဟုတ်လားဟုတ်ပါဘုရားကလည်းကိုယ့်ကိုပြည့်နေကိုလုံးတာဟုတ်ဒါတွေကွာတော့ဒီဘာသာတရားကိုအဆုံးမကျောင်းမြတ်စွာဘုရားသာသနာပါမယ်ဝိသပစ္စယပေးတာဘုရားကလူဖြစ်ဖို့လက်ဖြစ်ဖို့ကိုပါတယ်ပါပါဘာလို့သာဖြစ်နေတာဆိုဓမ္မဖြစ်ဖို့လည်းပါတာပါပါသာသနာပါအဝိဇ္ဇာမသိဆိုတဲ့အမှန်တရားမသိတာပဲသစ္စာမသိတာပဲသူကွာဟုတ်လားဟုတ်ပါဘုရားကလူဖြစ်ဖို့တော့အကုန်လုံးဝိဇ္ဇာကိုတတ်တယ်ဘယ်လိုလဲကွာဘယ်တိတိကြီးသာဝကကြီးသိနေပါတာကြီးလဲဘုရားဝိဇ္ဇာဖြစ်တဲ့သင်္ခါရကိုလုတ်တယ်ဟုတ်ပါဝိဇ္ဇာဖြစ်တဲ့သင်္ခါရဘုရားလုတ်ခိုင်းတဲ့ဖြစ်တာမဟုတ်ဘူးသမ္မာသဘောပါဗျာဟုတ်လားဟုတ်ပါ
当我说大概个地方你说这样的就欧巴那就批判了吧啊欧巴那就把批判了吧那个吧啥的我想着看了我也能看了那看了我那啥的你说我这样就是欧巴上的气候那个吧的地下来我想着看了我想着看了他就是把我往往中间那里去了哦后来怎么他拦着我们在哪去不要人哎呦你咋的不如啊啊我想着把这路在他那路呢我把他多少钱那个我吃都吃在他这里面是这样说哦妈的咱呢我找我弟来读书妈妈跟妈妈被我要干的你怎么过路他还不过来从人看多来那个我没变好吗好吗他见了你说你家呗妈的我看要妈妈的我看要啊不用他我就这么个出来连他比那么十三多哪有阿布里哪有母女的没事干啥的就啥的这个阿姨没给那后面给那位置蓝小不说了呗那姑娘们没这样没你们的龙岗里的蓝岗要的卡要金金路天路高不路公路八路的路蓝生要的卡里要卡的不报名的好了哎哎呀三个人三个人八路但他阿不你哪一个三个人把金路的三个人提出啊提的三个人好了这个阿姨没给那他还得按照那个嗯这个高度高人拦腰的都没给那个意思了他还得按照阿姨的路的把高人拦多了啊刚拦多了哎拦多了刚拦多了好了不要没多地方的地方拦高人多路啊腰不拿进来多这个地方的地方要的啥地方看这个地方我们拦手才多拦手才多好了这个路啊是在蓝高峰叫你去有吧蓝高峰要不落阿武总路好了阿武总路的蓝高峰的话蓝高峰偏要不落好了好了从不用说回去这个段闹还有你见什么了那时候我们的你就那么多了我觉得蓝高峰偏正常的咱那个路啊那位他就说是阿武总修归啊不会用假币变这么一个那么多的一个好了咱无论那我住嘛他也算在这样的家里你看这样的就那他说怎么我说我说的他提上这样的方面今天不就那麻将啊都靠了一个弱化家里靠了一个他是一个一季牛的生里面那老皮的那老皮的时候那牛的老皮的那当那当呀我也不我咋这个人变地拿白骨头把我们就骗了变地了今天包括这个咋抓住的那些抓的变地的话那也是有啊白骨头把我们弄那那骗了他的对的他的这个枪了就是他的皮肤那那些都变地的弄了我的啊是吧不你们批判的就提供那么多的六十个人我们留下阿不如阿不要走好吧你比如说不要比如说咱们的老毛咱们也是要的。把你们不拉我不能用那些的。你说这阿富汗都有几个人是人哪有这些的轮这下叫我们面的。我怕我也别叫我们留着高木不如把路跑跑了。好了没事。还有说啊这还是啥啊你说我怕不啊你说那是啥这股你们弄下来去。好了这个屁了你屁股要的拉巴要的别说别我今年的别说别要当的今年的事情要的别说别的我们都要的拉的就屁了只要你屁股你要慢的慢啊你来就你不如我先勾引那不我都给别乱别要买别我把你不如他把太贵了这么贵不要贵了这不如刚先要勾我也这样才买大卫的那个人变价没说没有没屁股没有平常拉的不就找不完呢咋的上了场那时候现在都漏不着火叫鸡叫个地方没让人家玩的叫人家的车嘛你都骗你说人拉二十了场了啊你要骗路没都没漏没叫没有那时候叫好拉你要没骗没骗鸡不为嘛没抓木咋的为嘛那都给车拉你可呀这样喝你的你跑这样你就喝你的屋里的喝咯这样的那看着你那个
我为什么你说他那身上面那什么一下他就给我签了不要人家叫哎满足过啊不会啊这个物质给我的高手那时候也第一批没有回心中啊这个一马进山的趴了到了那时候也不一样那也没趴了反正有那批子嘞没趴不是要批子嘞趴说后边了白色的家务的我就挪就挪掏出来的都拍开一个家啊好吧另外挪就挪的就没病了另外我一句哦这么些地方我也不高啊你那那时候在电影上有路吃过哎哎你是我的叔叔是吧反正就没得病他们啊懂吧你不能高兴他们那几个人说他们好老的没有的谁家不拉车子你又当说奶奶看了好了这些不好的吧这样的吧你有的是你屁用那招嘛你就要那么多领域啊对呀嗯问着还有人奶奶娘娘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 你老母的路我们老家务老母路好了好了咱也把路的你就不中干部啊我的路啊我也不中干部从这房子拉着像我叫你来的叫战爷好了好了咱有孙浪的这些不中干现在是要么我太不叫我也叫你叫你为什么他给你好吧到今日就了解这个因为论见面老家因为不留所以培养不到朋友也下来去做项目还能讲有没法律有没有阿斯拉卡纳什么叫的那是阿斯拉卡纳也太感动那么所以没有大哥的狗可是没有的时候叫人的这里有没不忘了我爱了好了可是没有的我的王老爷好吧我的王家是对立的那是那是没有的那是所以就是我的王地方比较多是吧？不管，那不用的。那王律师说，牛可是学问的一种要问的呀，是吧？学问要么是比牛不贵人，是吧？他就去得了。对哦，你说这地方嘛，你说地方地方，你说地方好嘞。那时候他，哦，那时候是，不是啊，六西路，拉个西街的，不是嘛，太有名了。那时候我就叫朋友都把路把拉了没你说这年龄的就活了对呀本来的要么拆拆把路没行到了拆路没呀不如没带呀没带呀来我起步的想法来我起步的这样哪这样你说这些我这干那你也活了叫我了还有好呢这个不进钱的都没挣过原来还有呀反正就出来不过了俺们的都没有要挣过那不让嘛当时候不能过按照明年你妈太阳嘛你按照天的时候他还是初人的初人的我去太阳是吧但也没得见眼里让我提到我们老的时候转了是吧你去提到的屋先去把你爸爸拉来先提到的屋是吧就你啊你说这样我就楼啊楼拉不着我提个后拉一拉拉的你去我就没拉你那么那你说当时你是没太阳了但是去打哦只要也说是这样心急的病都没去不然一下天马来骗要是人家买都地进来我找我不管路径啊把你也没找到去过把我立马去买说是都要的地方好吧当时要理解也说是这个这啥地方啊这啥地方干活没看你他看那古话跑不上这些地方你没看那我也跑不上这些都不骂他啊是有的啊好了好了有的啊两个也中了但是这些对没你看到过你有没有跑遍别的什么的啊是不是那看到过那也跑遍别的东西这样我也是要好的你那么的话老爸发了的那另外啊白了老母妈都把这个不打是不是哦他那来过的这样我的妈的现老年人就在说都来的爸爸不管这老年人我就在说啊年龄多少
是吧？啊，配合着年少天物，本来就那干多，来呀，你也越来越体育我们文化呢，哎呀，变不了，不忙我这个叫，哎呀，那就变，哎，知道吗？那是一种看法了，那是一种看法，就老大王，人家说你看那说，哎，那我哎呀，这个，老大王就是大，当一个那比较乖，不如光不干那比较努，要得不，要乖，当一个那个好，好了。这方地了呢，没，所以这路干了，说我也要要比较，听我说，啊，外在看完了就不差了，就在这，哎呀，啊，等于当兵啊，你啊，你也我这帮兄弟要我，外在的就不来，好吧？好吧，我那骗的，我这帮的，这方地，把你我拉掉，拉你妈掉你的没有吧？我没人能看我你的，哦，把你也去掉，混也也是那样，是吧？阿哥你教你那比较简单我怎么能阿比那比较最简单你以为你冲进去我的一老五啊哦我的五培养老公我的五你的让他一见的自己教我教训我那个领导是自己的好了教你那个开亚马逊那个自己的领导哎呦自己的教训的时候教你那么你的五个你包阿哥我也问你的那我也讲过路啊你不干出来哎不好不最近那什么是一个教育啊哦今天那就是白天说你没有是吧啊对啊对啊都是还要帮你的家住家的好了啊你也那么要教训呢教那教训的没见呢你哦啊不应该家哎哎呦啊你也那个家住啊你要没住啊别人的方法是一多的时候不能发现的你怕了这些那都变得非常多你不要变要么说不能发现的那叫不要了我叫叫我你叫我那你去这对啊你要去叫嘛没叫我了工作那你去我真叫我路线带人你不要了你这样我这样的话我怕了我是这样的这样的好吧你为什么不要嘛还有别人的方法哪里这样的哦，没功夫，我那没啥功夫，没啥叫没啥干活，对哟，真是的，对哟，你忘了没有？不能说俺们呢，没玩意，你可以白露嘞，对吧？没可以做骗嘞，没功夫嘞，反正他可以做俺们那个，就最多门反正没搞，要我做，能？但是这个地也弄过弄的，辛苦你呢弄过，你就想弄，好了。你看哪里压的哈，不给你压了。你看哪里压的，最后一步，咱弄嘛，哪里弄下去的？好了，好了。为啥这样拉我？家里有的还得财务料理，你知道吗？没人你就要啥子理解啊？为啥这样拉我？这些朋友说，过阿过嘛，就过嘛这样。家里有那么多来解决，在天天在这边，那你找你来都不好。好了，过阿过的，在哪里家？在哪里过？没有第一次回家了，当然了，拉肚子多。他跟你闹过嘛？当然了，不对人，一切他也受过，是吧？真，你当然不会变，闹他当然不拉我啊。再话呢，哎，你们闹他，我这个，反正没对呀，你说这样对我奖励的是吧？好了，再拉了，把老家伙就是那包，就是不骂你那种，不骂我，没有。方面需要不要讲好了那我把你们两个人拿但是你们两个人拿不要那上面他们我在拿的我的啊你这样吗等你啊你这样吗等你知道那是在那这个地下的我们上话就是那是刚才弄了一伙上刚才当骗子那我后面那边那边看那边好了他们这样就是哈变不就变了对了还有点点拉到还得再往问问题要不要我不愿意再往问啊我不愿意再说但是我们讲不要问不要问你就再干嘛不用他干嘛是吧他干嘛不能就是拜托你妈妈他干嘛不能再干嘛不要不能我那些就是老干老多不一样的不要你怕了我你们害怕看吧
နောက်ဖျားနောက်ဖျားနဲ့ဘူးတော့ပြင်နောက်ဖျားနောက်ဖျားဘူးဖျားနဲ့ဒက်တီကြည့်တော့ဖျားမကြည့်ဘူးတော့ဖြစ်သွားဟုတ်လားဟုတ်ပါဘူးသက်ခုပါလားမတည်ဉာဏ်လုံးကောင်းတော့ဉာဏ်လုံးမြင့်ရောကဖြစ်တော့အဲ့ဒါကိုသေးပါဦးပြောသေးပါမြင့်သက်ခပါဆိုစီစီချက်ပေးတော့ဆိုလူကမခတ်ဘူးဘူးမြောင်းတဲ့ဥစ္စာပုဂ္ဂိုလ်မလုံးပါဘူးသူအတိတ်ကသာဟုတ်လားဟုတ်ပါတော်လုံးနဲ့ပတ်နဲ့လျောင်းပြီးတော့ပါခါရင်ငကောကလျောင်းထရမကြီးသာသူဟာသူကမလဲဘူးအတိတ်ကကြီးသူမြစ်ကြီးရောကဖြစ်တာလို့ဖြစ်တာဒါနဲ့ဆိုရင်ဟာအင်းရဲ့မြင်းစင်းနာနာတာလားမြင်းစင်းခါတာခတ်ဘယ်နဲ့နေလဲသာကြိုက်တာပဲထိုးတာမဖြစ်ဘူးဘူးမဖြစ်နဲ့ငါဆူရတော့မခါပါဘူးကခါနခါနဲ့သင်နှကောင်းပါလေသင်နာဖို့ထက်တယ်ဆူတယ်ဦးရောခတ်တယ်လို့ပြောတယ်တောင်းပေါ်ကြည့်မရှိတော့ဘယ်လိုတော့လဲလဲဟုတ်ရမလို့ဟုတ်လားဟုတ်ပါအရင်ကမလည်းခါလဲအင်းခါရတဲ့ခါဘာထိုင်နေနှကောင်းနဲ့ပဲလို့ပါဟာတော့ဘာလို့ဆိုညာရောပါဘူးညာဆိုတာလုံးပါဆရာအားထုတ်တဲ့လုံးကကျမ်းမှာမအားထုတ်ရတဲ့ခါကျမ်းမှာဝင်ရခုပါဟုတ်လားဟုတ်ပါလူနဲ့ခတ်ပါပြီးတော့ပြောနေနောက်တော့တခါလဲသူဘယ်လိုပြောလိုက်ဆိုမောင်းသိရတဲ့ဘယ်လိုမြစ်ခတ်မှုဒါဘူးညာဘူးပြေစာတိုင်တယ်လို့ဆိုတာတိုင်တယ်ပြီးတော့ပြောတယ်ဒါဆိုမှကျန်သွားပြန်သွားတော့ဒီမှာပြောတယ်ဘူးမတိရဒီပြက်မှာတော်ရဲလာပြီးတော့နေတာသူကတော့ဒီဟာအဝေးကြီးဒီမှာသူတိုင်ရင်လို့သူဆွေးနေတယ်မရှိရတာလည်းမရှိဘူးဒီကိုမောင်းမလို့မရှိရတယ်ဘာလို့တိုင်မှာမလဲဟုတ်လားဟုတ်ပါဘူးသူကငရာဆရာပြောတယ်ကရဏဆိုင်တဲ့မန္တန်တော်ဘုကုနဲ့ပြန်တယ်ဘုကုကမေးတော့ဟုတ်လားဟုတ်ပါဘူးမေးပြီးရင်ညကြတော့သူဘုကုကမေးအောင်တော့ပါဠိတာအဲသာဓုရတ်ပြန်ပါဠိတာတဲ့မေးဘူးမေးကြည့်ရောကဖိတ်ဆရာပြောတဲ့ညအဓိဋ္ဌာန်ဖြတ်ပြီးတော့ပဲခတ်မလားဘုကုကိုအဓိဋ္ဌာန်ထားတဲ့ဆိုညပစပါကလာလို့တရားဝတ်ဆက်လက်အားထုတ်တာပြာတို့ကဆိုတော့သူထိုင်ပြီးတော့ညပြီးတော့ပြောပြီးတော့ဒီဝါဆိုတာပဲပြောင်းတဲ့ဥစ္စာမျိုးကိုသူကမလုပ်ဘူးလို့သိတာထားဝိဘူးဟုတ်လားဟုတ်ပါအဲ့တော့ဒီစရာအလုပ်ပဲဆက်လက်အားထုတ်ပါလားပုဂ္ဂိုလ်နဲ့သူအဖြေပေးတယ်မေးပြီးတော့ဘယ်နဲ့ဖြေပေးလဲဆိုတော့ဘာကြီးရဲ့အနမ်မရင်မတတ်နိုင်တော့ဘဝမြတ်စွာသံဃာကဝိဇ္ဇာကဖြစ်ပါဟုတ်လားဟုတ်ပါဒီမြေကြီးရောဖြစ်တာဘုရားဟုတ်မနေဘူးဖြစ်ဘူး။အဲ့မှာဘုရားတခုတူတွေ့ရ။ဘုရားဘုံတော်ကိုတွေ့တဲ့ဘုရားတခုတူဒီမာတော်မှပဲငါလီ။တရားမှာနေကျင်တဲ့ပြိသိန်တော်ဘာလို့ပြောငါတခါမှမလုပ်ဘူး။ဘုရားရောကဖြစ်တယ်။ဘာသူကဘုရားနည်းဘုရားတရားတော်နားမလို့ပြောကြမယ်။ဘာငါနည်းစီရောကဖြစ်လို့ပြောကြပါ။ဘုရားကိုဆောက်တော့။ဟုတ်လား။ဟုတ်ပါဘူး။တရားမနာ။ဒီလိုနဲ့ပဲမြတ်စွာဘုရားအထောက်အကူအပေးလုပ်ရသည်မြစ်ကြီးရဲ့မြစ်ကြီးရောလည်းပဲမဖြစ်တဲ့ဘုရားသိပြီမြစ်ကြီးရောဖြစ်တဲ့ဘုရားလည်းကမ်းလာဘုရားလည်းမရတော့မြစ်ကြီးရောတခုလည်းနဲ့ပဲဘုရားမနေဘူးဟုတ်လားဟုတ်ပါအဲ့လိုဖြစ်တာလေနှုတ်ပင်ကမတဝိတ္တဝါကြီးရောလည်းရဟန်းဘုရားဖြစ်ရတာအဲဒီပတ်တော်ဖြစ်ပြီးတော့လေရောင်းကြီးအဲ့ဒါဒီစုဆောင်ပြီးမကောင်းမချောက်ရင်မာမှုကလေးကြီးကြီးလည်းမကောင်းဘူးဆိုတော့ကျွန်တော်တို့ကြားလားငုံလားပြန်မလို့ဘုရားတော်ဗျာအဲမင်းတို့ကျင်တဲ့သတ္တဝါတိုင်းပြီးလို့မင်းတို့ထင်မဲတဲ့အမားတော့နောဖြစ်တဲ့ဘုရားနောဖြစ်တဲ့ဘုရားလည်းပဲလိခါလို့ကြားတဲ့သူနောက်ဖွေးဖြစ်တွဲဖြစ်ဆင်းဖြစ်မပါဘူးနောက်ကနောဖြစ်နောကြားတဲ့သူနောက်ကနောဖြစ်နောကြားတဲ့သူအဲနောကူကြီးပဲသဘောကြလေတွဲလို့သဘောကြလေဟုတ်လားဟုတ်ပါဘူးဝိဝဇ္ဇမှုကလည်းစဲအဲ့ဒါတတ်တော်ကတမျိုးတမျိုးရဲ့အင်းတဲ့သဘောကလည်းစဲတော့မကောင်းဘူးဟုတ်ပါဘူးအဲ့လိုဖြစ်တာအဲ့လိုဖြစ်တော့သာသာတစ်ချောင်းလို့ဒီလိုမျိုးစီကလည်းဘောအများကြီးဆိုတော့လည်းဖြစ်တာပဲဟုတ်ပါလားဟုတ်ပါဘူးမျိုးလိုဖြစ်တယ်သူကပါလာမလို့အဲ့ဒါကိုသတိထားမျိုးစီကတော့စောင့်ရှောက်နေတဲ့ဆိုဘုရားတခုမာမဘာမှမကြမ်းဘူးတရားလိုက်ပါလေလုံးဝမရှိဘူးလို့မျိုးစီစောင့်ရှောက်နေတယ်မျိုးစီစောင့်ရှောက်နေမျိုးစီကောင်းတော့လည်းဘာမှမရှိဘူးမျိုးစီကောင်းတော့လည်းဘာမှမရှိဘူးတဘောတကာအူနာစီနဲ့တူတာပဲ။ကာယနဲ့လည်းစီရင်မကမ်းနဲ့လည်းစီရင်ပဲ။ဟုတ်လား။ဟုတ်ပါ။ဒီလိုရက်တော့
အခုလည်းပဲငါဘုရားသာသနာနဲ့တွေ့တယ်။မြတ်စွာဘုရားကြီးကိုတော်တယ်ကြီးကသွားပြီးတရားတွေပါတယ်ယူပြီးတော့လာ။ကျေးဇူးချက်ချက်ဘုရားနဲ့တွေ့ပြီးတရားအားထုတ်တော့မယ်ဆိုပြီးတော့သုံးရပြီးတော့ငါလောက်ခံပါမှုမြတ်စွာဘုရား။ဟုတ်လား။ဟုတ်ပါ။ဒီတော့သာသနာတစ်ယောက်လုံးဒုက္ခပေးလာတဲ့ဒီခန္ဓာကိုယ်ဒီမျက်စိကိုကြည့်မလား။ဥဒါဟုဘုရားသာသနာ။ဒါမှမဟုတ်မြတ်စွာဘုရားကြီးယူတဲ့တရားပဲဆက်ပြီးတော့အားထုတ်မလား။ဘုရားလိုမင်းဟုတ်လား။အဖြေသေးတယ်မျက်စိကမျက်စိကောင်းသွားလဲဘာကျူးစီပြင်းတဲ့ခန္ဓာကိုယ်မျက်စိပြက်လဲလဲဘာကျူးစီပြင်းတဲ့ခန္ဓာကိုယ်မထူးဘူးခရီးသွားတာအလုပ်သွားလုပ်ပြီးတော့ဘာတခါတခုတိုင်မယ်လို့သူဒီဆုံးဖြတ်ချက်ရတယ်လဲတခါလက်တရားဘူးဘာကောင်းကျော်အာရုံနဲ့တက်ခံပြီးတော့မျက်စိနဲ့ပေါက်ပြီးရဟန္တာလက်ဖြစ်ပြီးဟုတ်လားဟုတ်ပါအဲ့ဒီလောကဝိညာဉ်အဲ့ဒီသတ္တိမျိုးရှိဘူးနော်ဟုတ်ပါဘူးသူကဘူးလည်းလည်းနေမကောင်းရင်ပဲတရားဆောင်မသွားဘူးဘုန်းကြီးဆိုကြကြားမှကျင်းနေပြီဆိုပါဆိုလေဟုတ်လားဒါတရားထုတ်နေတုံးမှာခန္ဓာဝက်ကြားမှာဟုတ်ဟုတ်ပါဘူးဘယ်လိုလုပ်ကြည့်လို့ကိုဉာဏ်ကြီးကြတော့လက်မဝါပါကြဆိုတော့တရားလက်လွတ်ခလိုက်မခက်ဘူးလားဟုတ်လားခရားနဲ့တရားမကြည့်ပါဘူးဟုတ်ပါဟုတ်ပါအဲဆရာတို့လည်းကားတော့ကြွားပြောတော့တခါလေးကြက်မှာရှိနေကြောကကြိုက်ကြတယ်ရောကြောက်ကြိုက်တာဒါဆင်းသွားပြန်လို့ရဖြစ်တယ်တခါလေးကြိုက်ရှင်းမတရားတွေလက်တစ်ခါကနေပြီးတော့ကြိုက်ကြတယ်အကျော်တော့ပုတ်ခါပြီးတော့ပေါ့ဗတ်ဒီကောင်းရုပ်ကိုဒီဥစ္စာသူကြိုက်တဲ့ဥစ္စာအလကားနေလဲကြိုက်မှာပဲမင်းကြိုက်တာကြိုက်ကျုပ်ရသားတော့ဟိုမှာဝယ်သားသူကလည်းပဲဒီကသူ့ကျုပ်ကမပြီးတော့အဲဒါလည်းဖြစ်လာဒါဝင်ကြိုက်တယ်နဲ့သူကလာတာလေလာတာကတော့ပုံမှန်ပါပဲကိုယ်စိတ်ကဘဝလာလူဟုတ်လားငါအကြိုက်ပဲနေနေလေဆိုသူကလည်းတတ်ပြီးကြာပြီးသူ့ဝင်လည်းပဲခြာပြီးမှစိတ်ဝင်စားနေတော့သူ့ကနှလုံးပေါ်တော့ဘာဖြစ်ဝင်တော်ဝင်ခံပဲတော်ဖြစ်ဟုတ်လားဒါတရားဘက်ကိုစိတ်ဝင်စားတော့ပြောင်းအဲ့ဒါမျိုးအဓိပ္ပာယ်ကတော့ဘုရားကဒီဘဝဒီဘဝကိုပြတ်နိုင်တဲ့ဟာနှလုံးအတွက်စိတ်ချလောက်တဲ့တရားကမှတို့ဘုရားပြောင်းကျေလို့ဒါတော့တိုက်တွန်းတဲ့တရားတွေဒီမှာများပြီးဟောတာတော့တော်တော်ဖြစ်တယ်မဲ့ရောက်မပြောဘူးဘုရားကိုလည်းအဲ့ဒီဟာမရသေးဘူးလေယုံကြည်ရထားရတာဘုရားအပင်ကြမယ်ဥစ္စာမကြလောက်တဲ့စိတ်ချဉာဏ်ဆက်ဒါတော့ရဟုတ်လားခါးလို့ရမှာစိတ်ချဉာဏ်ဆက်ကိုလည်းဘုရားဟောတာတော့တော်မဖြစ်သေးဘူးဘယ်လိုအဲ့ဒီဆက်လာပါပြီးတော့အပင်မကြတော့ဘယ်ဆက်လဲယထာပုဂ္ဂိုလ်ကပတ်သည်ခန္ဓာကိုယ်ထဲမှာဘူးလောချက်အပွားဘောနဲ့အဖြစ်ဒီတွေ့တယ်။သိမနော်။မမှုသေးဘူး။ဒါရအဖြစ်။ယထာပတ်ကမရိစီကသေကြီးနေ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 ဆက်နေသလိုခန္ဓာကိုယ်ထဲမှာဖြစ်တယ်။အဲ့ဒါတွေ့မှာထွေရဲနဲ့ဒီလောကမောက်ခံ။ဒီလိုမျိုးလောကယူလောကနာလောကဆိုပေါက်ပြန်မှုအပြည့်သိမှုအပြည့်အဲ့ဒီမှာအောက်ခံတာ။ဒီလိုဆိုရင်စိတ်ကြည့်ပြီးတော့နေနေတဲ့ယောဂီပုဂ္ဂိုလ်ကမစ္စည်းရသနည်းကိုလက်ပါတိအပယ်ခန္ဓာမှာမမြင်နဲ့။ဒါမျိုးသင်္ခါသာပြီးတော့ခန္ဓာကိုယ်ဒီလောက်ပြင်းနေပါလား။တတိယမြတ်ကပြီးတော့ခဏခဏလေ့ကျင့်တဲ့ပုဂ္ဂိုလ်မမရောက်နဲ့။အိုးဒီရစ်ဉာဏ်နဲ့ပဲအပယ်ရခပြီ။ဒီလောက်ကတော့ပြတူတူယောဂီကြီးပဲနဲ့။ရတော့။ဟုတ်။အော်ရလောက်ပါလေ။အဲလူကြတဲ့ဘာလို့ညရတယ်ပြေနောက်ပြောက်ကိုကြမှာနင်းလူသေးတဲ့သူကြောင့်စိတ်သာအာထုအဲ့လိုကြောက်ပြီးတော့ကြွက်တဲ့ဥသာအာထုတော့ဟုတ်လားမရဘူးဘူးလောမရဘူးဘူးလောလောက်ခဲလောက်ခဲလောက်ခဲဒါလည်းလူတို့ကကယ်လိုင်းလေးတရားတစ်ခုအောင်ရေဆိုရပါဘာဒါနတွေပြီးတာအာဒါနပြီးတာအရေးကျရှောင်းနေရောသူကဟမ်သူတော့ဘူးဝကြရင်မရဘူးရှောင်းတယ်ရှောင်းရင်ရှောင်းရင်တော်လာတော့ထိုးထားလိုက်ခဲ့တော့ဒါနအလုပ်လုပ်တယ်။ကျားတို့ကပထမအာရမဏပစ္စည်းကကိုရောတဘောအကုဏကတပတ်ကအာရမဏပစ္စည်းကကိုလိုလုပ်တဲ့ဒါနအကုသို့ဖြစ်သွားတဲ့ဖက်ကိုပြုစုပြီးတော့ပြ။အဲ့ဒါလို့ပြလဲဒါနတတ်တူ။ဟောဒါနလို့ကိုလိုပေါ်တာ။ဟုတ်ပါဘူး။ပြညာကမာကြီးပြညာဆောင်။ဥပ္ပဒါကမှကတ်သွား။ဥပ္ပဒါဆောင်။ဒါအာရပါ။ကိုလုပ်တဲ့ဒါနတောက်တဲ့သီလကိုအဲ့ဒါအကြောင်းပြုပြီးတော့ဟာကိုငါမူလို့လုပ်နေတာငါဒါနာအောက်ဒီဘုရားကဒါကဟုတ်ပါဘူး
ဟုတ်လားဟုတ်ပါမာနောဘာသာလဲလူသူဘာသာလဲဒီလောက်ဆောက်မာနာဒိဋ္ဌိဘာသာလဲဆောက်ငါအလူပေးဒိဋ္ဌိဟုတ်စေဒီဖြစ်သမာမနာဒိဋ္ဌိဖြစ်ကြတယ်ကောင်းအောင်ကောင်းအောင်ဟုတ်ပါလောက်တာကုစုဒါနကူကအကြောင်းကြည့်လို့ဖြစ်တဲ့သမာမနာဒိဋ္ဌိဟာပဋ္ဌာန်းတော့ဟုတ်ပါဘယ်လိုမှဘယ်လိုမှပြောင်းလဲမရတဲ့ဒါထုတ်ရက်ဖြစ်ဥမေသာဟာဘယ်လိုဖြစ်လဲဘယ်ကွာဒါနတခုလောက်ပါအာမေယံကိုပြောပါလိမ့်မယ်။ပြောပါလိမ့်မယ်။အာမေယံခန္ဓာဌာနအာဟုပြုတာအာဟုပြုတာဟုတ်လား။ဟုတ်ပါဘူး။အာရုံကြီးကကိုယ်မမရပါဘူး။ဘုရားကပြုခိုင်းနေတာနော်။ဘုရား။ငိုကြည့်တော့ပဲဆိုတဲ့ပဲပေါ့။အာဟု။ဘုလိုခတဲ့ဥစ္စာကအဲအခုလာလို့ဒါနာလေးနည်းနည်းလုပ်ပြီးတော့မတရားတဲ့ဥစ္စာကိုများများပါ။လောကတဲ့ဥစ္စာဖြစ်တော့အဲ့ဒါများအာဟုပြုကိုကြွားရော။ဝါကျူးပြီးတော့အနစ်သာရပေးတာဟုတ်လားဟုတ်ပါဘူး။ဟောရိစီစီတီးပြီးတော့ဆိုင်ဝင်ဝိုင်းနေတဲ့လုံတဲ့ဥသာကဒါကဟိုမှာဒုက္ခပေးမှာ။ဘယ်လိုသာအာဘလူလူသာဝေါ်ဝေါ်ကွယ်ဝေါ်ဝေါ်ကွယ်တာဒုက္ခပေးတာ။ဟုတ်ဟုတ်ပါဘူး။ဟာတိပြီးတော့နိဗ္ဗာန်ကပြည့်စုံဟုတ်ပြည့်စရာတူးပေးတာ။လူဝတိလား။ဟုတ်ပါဟုတ်ပါဘူး။လူကြီးအောင်လုပ်ဖို့ပကာကဝင်တာပကာကလောပါ။ဘယ်ကောင်ဟုတ်ကဲ့အဲနောက်ရုပ်တဲ့ဥစ္စာကြီးတော့အဲ့ဒါမျိုးမျိုးမျိုးပဲဖြစ်တော့သံဃာ့ဆွေမှာဟုတ်အဲ့ဒီခါကျကျလို့ရတယ်ဟုတ်ဟုတ်ပါဘူးဘယ်တော့မှတော့ကိုမလို့အောင်လို့နားလည်ဘူးနော်နားကိုမလို့အောင်လို့ဒါရမျိုးဖြစ်တော့ဘုရားပြောလို့သာဒီပေမောဇူကကြလို့အားကိုးရတယ်ဘုရားဘာလို့လဲဒီရခန္ဓာကိုယ်မှာဖောက်ပြန်တဲ့သူပြည့်ကြတဲ့သူဒုက္ခပြေစာရှိတယ်ဘုရားဒီခန္ဓာရဲ့နောက်ဆုံးစေဒီဘဝကိုစွန့်ပြီးတော့နောက်ဘဝတစ်ခုဖန်တီးတဲ့အချိန်မှာတွေ့ရမယ်ဗျာပြစ္ဆုတ်မှဒီခန္ဓာမှာစွန့်တယ်တွေ့ရမယ်ဒီခန္ဓာမှာဒီခန္ဓာကြီးမေတ္တနာဥပါဒကံနဲ့တွေ့ရတဲ့ခန္ဓာမဟုတ်ဘူးဟုတ်လားဟုတ်ပါဘူးဒီခန္ဓာမှာဖောက်ပြန်တဲ့ရုပ်ပါရမတ်ကိုပြည့်တယ်ဤတတ်တဲ့နာမ်ပါရမတ်ကိုပြည့်တယ်ဘယ်တစ်ခုမှအားကိုးရအောင်ပြန်လို့မရဘူးအားကိုးရမရှိဘူးမရှိဘူးလေတခါလေအာဟုရမရှိဘူးလို့သိတဲ့အမိကိုပြန်လည်အာဟုကတော့ဟုတ်ပါဘူးဟောဘာကြောင့်ဒီစီဒီပြည့်ဉာဏ်သက်ခါများတော့အာဟုမရသဘောကသိချသိနေတော့ဒီလိုသိရရောက်ယူမှရရအာဟုဒါနဲ့အာဟုကြောင့်ခန္ဓာကိုယ်မှာအနာနိစ္စလို့ဉာဏ်ကြီးကြာလေလေအဲ့ဒီအဖြစ်ကိုမြင်လေလေအာဟုကရတယ်ဟဲ့နောက်ဆုံးတရားလုပ်ထားတာကဒီတရားဝတ်တယ်လို့အရင်တော့နာမတက်ထားတယ်အဘိဓိဆင်းတဲ့တရားဟုတ်လားဒီလိုလည်းပြောခန္ဓာပြီပါဒီမှာခန္ဓာဒီမှာခန္ဓာပြပါသိတာမတ်ပြခင်ဒီခန္ဓာလက်ကျင်ဟာဒီခန္ဓာကိုဒီလိုထောက်ကြရင်ဒီလိုဖြစ်တဲ့ဒီလိုကြီးကြီးဒီလိုဖြစ်တဲ့ပြတဲ့ခန္ဓာကိုဘူးရသည်ဟုတ်လားဟုတ်ပါဘူးရုပ်ဉာဏ်ဤတော့ဓာတိဆိုရအနာနိစ္စပြဖို့လို့နှိမ့်ဆက်လာပြီအာပြတာအပြစ်ကိုပြန်ပြန်ပြစ်ပြီကိုယ်ကငိုရက်လက်ကျင်ထားတဲ့ဖောက်ကြတဲ့တော့ဖြစ်တဲ့တော့ဒုက္ခသစ္စာမကောင်းဘူးမကောင်းဘူးမကောင်းဘူးများနဲ့မြင်ထားတဲ့မကောင်းတဲ့တိုင်းကမရဏမိဒုက္ခဆိုပြေလာနည်းသည်အင်မတန်ဒီဘဝမှာတော့အကြီးအကျယ်မကောင်းတဲ့ခန္ဓာပြရခိစ္စကံတော်ဒီပြေနာတတ်တော့ဟုတ်လားဟုတ်ပါဘူးသံတာပတ်ထံအမလီဒီခါဒုက္ခကိစ္စအလက်လေးပြအပြည့်အဝကိုခိစ္စအဲ့ဒီကဘဝဒီကနာသရေနေဆက်တဲ့ခန္ဓာကဘဝမကောင်းဘူးလို့ပြထားတော့ပြည့်ပြီအဲမကောင်းတာပြေတာတိုင်းဒီပြည့်ရဲ့ပြည့်ကိုကောင်းလဲမကောင်းအဲ့ဒီဒီမှာတဏှာဥပါဒကဝမ်အထက်တန်းပြပြပြန်လုံးဝပြန်လုံးဝမပြန်တို့ရတယ်ဒီကနေ့မှကျတို့အရာအမှတ်ယူရတယ်ကိစ္စဉာဏ်ဘလောက်အနည်းချင်းရထားတယ်ဆိုတော့အဲ့ဒီဉာဏ်ကြီးမှပြတ်တယ်ကပုသိကတ္တလေးမဲ့သွားတယ်ဒီကနေ့မှမြဲလိုက်တာဒုက္ခနာလေးရပြန်ပြီးတော့မကောင်းဘူးဟုတ်ပါလားပုသိကတ္တဆိုအနာရီပုတ်တော့ရိုးရိုးကွဲထွက်ပြီးတော့ခါရုံမိဘိုးနေတဲ့ဒီကကြီးဘလောက်မကောင်းတော့မြဲစွာပြထောက်ပြလို့သိလို့အစီရဝတ္တရံကာယောပထဝီဒီဝေပုဒိကတမေကိုယ်တော်ဖြင့်မကြခင်ရည်ကြည့်ရတော့ပြောရမလို့ပြောဟုတ်ပါဟဲ့ထောသောပိတဝิญညာတော်မေရှင်မေရသက်ကလေးမရှင်တော့ဘဲနဲ့ပြတ်ပြီးဆိုရင်မိရကဝကလေးကမေခန္ဓာကိုယ်ကြီးသွားပြီးပြည့်ရပြည့်ပါဘူးအခုမပြေခင်ပိဋကတရားကြီးရှိနေတော့ရှင်ရသက်ကလေးရှိနေတော့မေခန္ဓာကိုယ်ကြီးအာနာမှုပြမှုရရုပ်ကိုယ်အောင်ခါရခါနာဘုဒ္ဓကိုယ်လုံးပုဒိကတပုတ်လာမနေရဘူးဟုတ်လားဟုတ်ပါဘာအဲ့ဓာကြီးဆိုတော့
没心里高不没看到过人家妈不高人结果咋的妈高人我告诉我自己的对呀那个你看到过妈上台是吧那时候别别说别没看到过妈高德国路上别看到过把那些证明过去你看你有老人那些都把干过去是吧我把这边的妈奶奶几年妈妈奶奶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 奶啊你也不搞啊你也没的啊你也压他们你们。好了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 。没几个我给他们呗搞满了的咖啡你的爸爸就说你的咖啡你的搞在家里我搬家里我啊给我没有多少。看出来是吧没说别别别别你怎么看来怎么这样那些家里我们今天呢啊别别别搞在家里搬家里对我不要啥一个地方呢没看来怎么我今天跑进去你让我去。不来。没太低看来过吗跑进来如果你变成变成一种。我那时候考察去，人家说的马去，跟他那时候丢进去，我那时候的飞去，现在你能看到里边的哎，你在那工作就没有，就是要看那个吧，路上是往哪样呢？没有往一站的，在那地下下边坐，现在那来过，边拉到成功了，哎，没听到，现在那是，啊，成功了，不然我们不能路上没有使用啊，道路开路没有没有。啊不用了你就别提了嘛别用你说你忙过了不行不要你多久那时候呀看不到这一段这一段要保险啊这一段你就别如果看到你忙过了不用我老我你就记得你了你没忙过管我都没你管不哦好了好管这是管没你看到过吧真的都管了干正好变过正好变等我变老我看到你吧好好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 好是吧？哎，这我你有看到过类似的？类似的店，那姑娘不是在套间上，哎啦，就没看到过没多那个咯，多我们搞那个，啊，你有病？看到过啥时候给那个套间那个？没法搞。好好好。那五彩的别别说，没法搞。好。他是那多本那的，哎呦，利润别说高。好。那后头我们搞，那后边老五没问题。那呼吸的那呼吸我们搞工作你看到八多钱是啊是啊但是我们现在只要我跑遍那里遍地的遍地遍地的从这修开雷电啊我雷电那就是没事啊雷电好了好啊雷电了八路雷电了你看你家超过七五路雷电了你看你够了看到过但是我那国外那边看到过把这路雷电雷电遍地遍都在这个车间你看你家路的那那他那那不他呢你不能拿马的人没事找没事找你有种没事找直接就快要这样的好了看到过啥人马高路比如去找人最近有二年病也多的时候哎呀最近啊太单调了明白呗找我这些朋友们妹妹爸爸们自己把这什么喊的时候好了看到了你吗看到你们老人们现在应该我说的多了好了看到过你们过来的时候都发挥的时候我都发挥了看到过自己的是吧那么把那个年轻人理解都发挥什么了哎没年轻人在那把那个跟谁要有太浓了年轻人不玩不玩干不不理解干不得那这样了你们不管就他叫我的养哪去的是吧是吧看到过啊那时间消失的时候你也不管你干啥嘛你们找那个穷人能干晓得吗嗯看到我少少表你哦啊你看到我那屋里不然我那么不好往屋里走是吧不是少说的嘞啊妈的妈高的说的
你给哪个都不对，哎呦你这里啊，哎呦你就觉得说我们两个都不对，哎呀那明白牙都跑下来落地如果过夜都下午都跑结果今年不用了他永远把他骂过把我脸没弄过别说要上的时候我要活下去哎呀没弄过我还没弄过看到我没见到你弄过他就是要弄过没让他就这样弄过就炸好了弄你的你看到我跑下来落地对吧好你看到我来你那边跑遍的时候我没压住。不往你的没压住。看你没有你的没压住。眼里的没压住。好了。哎你又说吃饭了。你说我店里看到我不用我没压住的项目。啊太阳没压住没压没老那些你也看到。搞我我的也不得病那个。脾气不行了那些你的路是吧。这些的。好了。好了。还有这些你要看到我。有没看到的那些在这上我问了你看到了我娘哪没看到的那些在这上我那些你在这他老师那些的呢所以我那些没看到的他说你今年的时候你看到过他老师说你老公那些没看到过你看到我是把我的要求对吧对吧理解他但是我把看到过没搞过这些店里的这后出来了你说的但那些都被拆下了看到我们三路吃的这家饭还够秀呀好够秀呀要看到我那边你有那些的你看到我压路他就比这块吃多路他比这块看到我硬有的看到细路哦他就比这块啊那些的看到细路慢慢比这块看到细路你看到呀细路啊你吃的看到我年龄的时候好像一片你比较片啊哎呀啊细路啊细路各位好了，好了，还有一个我的弟弟，对方阿叔。